မန္တလေးတိုင်းဒေသကြီးမိထီလာခိုင်မလိုင်းမြို့နယ်ရွှေဘော်ကျွန်းသာသနာပြုစခန်းအတွင်းကိုလူတချို့ကဝင်ရောက်ဖျက်ဆီးခဲ့တဲ့အတွက်တန်ဃာတော်တွေနဲ့ကြောင်တိုက်အတွင်းနေထိုင်ကြသူတချို့ထိခိုက်ဒဏ်ရာရှိခဲ့ပါတယ်။ဇူလိုင်လစနေနေ့မနက်ကမလိုင်းမြို့နယ်ရေငန်အုပ်စုရွှေဘော်ကျွန်းကျေးရွာရွှေဘော်ကျွန်းသာသနာပြုစခန်းတောင်ဘက်တကားကနေရွှေဘော်ကျွန်းကျေးရွာသူကျေးရွာသား250လောက်ဟာကြောင်တကားကိုဖျက်ပြီးဝင်ရောက်ရာကနေအပြန်လန်ခိုက်ရန်ဖြစ်ပွားခဲ့တာပါ။ခိုက်ရန်ဖြစ်ပွားတာကြောင့်ရွှေဘော်ကျွန်းရွာသားတချို့ထိခိုက်ဒဏ်ရာရှိပြီးကျောင်းဝင်းအတွင်းမှာရှိတဲ့ဦးကျော်သန်းနဲ့ဘုံကြီး3ပါးဒဏ်ရာရှိခဲ့ပါတယ်။လက်ရှိမှာတော့ရွှေဘော်ကျွန်းကြောင်တိုက်ကိုတိုင်းတန်ကနာယကအဖွဲ့တိုင်းသာသနာရေးမှုနဲ့ခရိုင်သာသနာရေးမှုတို့ကယာယီထိန်သိမ်းဆောက်ရှောက်ထားပြီးတပ်ဆိုင်ရာကလာရောက်စစ်ဆေးခဲ့ပြီးဖြစ်ပွားခဲ့တဲ့ကိစ္စတွေကိုဥပဒေအတိုင်းဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။ရွှေဘော်ကျွန်းသာသနာပြုစခန်းကိုရဲအင်အား100နီးပါးလုံခြုံရေးချထားပြီးဘာကြောင့်အခုလိုခိုက်ရန်ဖြစ်ပွားခဲ့တယ်ဆိုတာကိုတော့မသိရသေးပါဘူးရှင်။